ဟုတ်လားနောက်ဒေတာခုံနေပါဒေတာခုံနေပါရင်ပြောခဲ့တယ်အဲ့တော့ဒေတာခုံတလုံးလုံးမယ်ဆိုရင်ဒေတာအကျဉ်းကြီးဝယ်ရတယ်တစ်တိကျွန်တော်ဝယ်ရတယ်ပြီးကိုကတော့ခွဲကိုကတော့ဖြတ်တဝက်တဲ့ selling price of product ဒီ product တစ်ခုเนี่ยเปลี่ยนยาวเนาะကျွန်တော်900เนี่ยเปลี่ยนยาวเนี่ยအဲ့ဆိုရင်ဒေါ်လာ400ဘူးကျွန်တော်တို့တန်မိုးတစ်ခုဖြည့်ပေးလိုက်တယ်လို့ပြောလို့ရတယ်ဟုတ်ပြီเนาะဘယ်လိုတန်မိုးလဲ300ရတဲ့ခုံတစ်ခုဖြစ်တော့ကျွန်တော်လုပ်ပေးလိုက်တာအရင်တော့ဒေတာကြောင်းရွေးလာတာအဲ့အချိန်မှာကျွန်တော်တို့ရဲ့နည်းပညာနဲ့เนาะကျွန်တော်တို့ရဲ့အတတ်ပညာကြီးပေါင်းပြီးတော့ကျွန်တော်ကတုံးလို့ရတ
ညပေးလိုက်တဲ့အချိန်မှာကျွန်တော်ရဲ့ pricing 900ဖြစ်သွားတယ်။ဟိုမှာရှိဘူးလားမသိဘူး Facebook မှာဟိုဗီဒီယိုလေးတွေ short video လေးရှိတယ်ဟိုတိရုပ် video လေးထင်ပါတယ်။ဖျဲဒီရောက်နေတယ်သူကြီးနေဖျဲဒီတလုံးရောက်နေသူဖျဲဒီတလုံးကိုအာသူတို့ဒီမှာတုံးတာတော့ yuan ပေါ့လေ yuan လို့အဲထားပါတော့5 yuan လာမသိရတယ်။ဟုတ်ပြီနော်ဖျဲဒီတလုံးကို5 yuan ရတယ်။အဲ့တော့ဆိုကြပါစို့ကျွန်တော်အတိအကျတော့မမှတ်မိတော့ဘူးနော်5 yuan လို့ပဲတဘောထားလိုက်ကြပါအောင်။အဲ့တော့ဖျဲဒီတလုံးကိုဒီတိုင်းဖျဲဒီရဖျဲဒီအတိုင်းရောက်တယ်။5 yuan ရောက်တလုံးယူ5 yuan တလုံးယူ5 yuan အဲ့ဒါနဲ့ကောင်းလေးတစ်ယောက်ကရောက်လာ။ဒီဖျဲဒီဆိုင်ကိုပဲသူကတော့ဗီဒီယိုသူကဟိုလုပ်နေတူပေါ့ကွာဗီဒီယိုလုပ်နေတူပေါ့။အဲ့သူကဒီကျွန်တော်ပရိသတ်ဘက်ကိုပြောတယ်ตุนดีเพียดีฉายยาวนี่อ่ะเนี่ยยาวไม่กลางอูเนี่ยเนาะยาวไม่กลางตะลงมา5ยวนมั้ยยายจนเนี่ยไอ้เพียดีฉายโหจนตั้วมั้ยเนี่ยไอ้เพียดีฉายอ่ะอะไรเพียดีนี่ก็กวนไปแล้วตะลงโหละ30ยาวเนาะยวน30ยาวเปลี่ยนลงมาเลยสุดแล้วดูไปแล้วเอาล่ะมาซะเอเดเวลูดูลงต่อมาครับเนาะ value add ลงต่อมาอันเนี่ยตั้วเลยฉายชินก็บอกเลยตะลงเท่าไหร่5ยวนโอเคอะกုံ5ยวนมั้ยมันยาวมั้ยยาวเนี่ยเนี่ยตูยาวยาวไล่เลยไซเชียน900เนี่ยยาวไล่เลยだめไซเชียนบาโนไม่รู้เลยแล้วอันตรายอยู่เว้ยงาตะลง30เนี่ยเปลี่ยนออกมาเลยอ่าดิไม่ผิดไหนอยู่เว้ยผิดไหนไม่ผิดไหนจริงๆไม่สร้างจริงเลยสุบิ๊ดตูก็บาโนเลยเพียรีผ่อยีลงยาวไล่เลยหอมเนาะเพียรีโหเพียรีไอ้ไตไม่ยาวเว้ยเนี่ยอลารีเซนไล่เลยเนาะเพียรีผ่อยีมาๆขวดลีละๆปะๆเดโคเรชั่นขวดกูเราฟู้ดกูเดโคเรชั่นลงไล่จ้ะหอมเนาะdrinks ကိုကျွန်တော် decoration လုပ်လိုက်တယ်เนาะဒီတော့မှတိုင်ပြာလေးစိုက်ပေးတာတို့အဲတိုင်ပြာလေးမဟုတ်ကျွန်တော်ဗာ berry ဒီလေးစိုက်ပေးတာတို့ဘာတို့လုပ်ပြီးတော့ quality တစ်ခွက်ဖြည်းဖြည်းဖြော်ရီတစ်ခွက်ယူ30ရဟုတ်ရောအဲအဲ့လိုမျိုးပုံစံနဲ့ဒါ value added လုပ်တာပြီးတော့သူတို့ဟာကို promotion စင်မှုအတွက်ကိုသူတကယ်ချင်းเนาะကော်မတီချော်ချော်လေးတွေကိုလာခိုင်းနေသူဆိုင်မှာလူစီရဲ့ထင်အောင်လို့လာပြီးတော့ဝယ်ခိုင်းနေအဲ့တော့ channel တွေရပါတယ်ပေါ့ကော်မတီချော်ချော်လေးတွေရှိတဲ့ခါကျတော့လာပြီးတော့ဝင်ကြတယ်ပြီးတော့ရောင်းတဲ့သူတွေကလည်းကော်မတီချော်ချော်လေးကိုရောင်းခိုင်းလိုက်တယ်ကွာရောင်းခိုင်းလိုက်တဲ့ခါကျတော့အဲ့မှာလာဝင်ကြတာပေါ့အဲ့တော့ marketing ပဲအဲ့ဒါကြတော့အဲ့ဒါကြတော့ marketing ပြီးတော့ဖျဲသီးကိုကျွန်တော်တို့ကဖျဲသီးဖြော်ရည်အဖြစ်ပြောင်းလိုက်တာပြီး added value ပဲဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဖျဲသီးစလုံးဝယ်တယ်$5$5 yuan ပေးလိုက်ရတယ်ဒါပေမဲ့ကျွန်တော်ပြန်ရောင်းလို့30ရတယ်25 yuan ကကျွန်တော် value added လုပ်ရတာကျွန်တော်ရဲ့ value ကိုကျွန်တော်တတ်မှတ်တယ်ဟုတ်တော့ဒါမျိုးကျွန်တော်တို့ဆိုလိုတာပါ Okay အဲ့တော့ added value ဆိုတော့ this is a very important idea ဖြစ်ပါတယ် all businesses attempt to add value business တွေအားလုံးကတော့ဒီလိုပဲ value added လုပ်ကြတာပဲတဲ့ if value is not added to the materials and components then a business buys in it အဲ့တော့အကယ်၍ဒါ value add မဖြစ်ဘူးဆိုလို့ရှိရင် then other cost cannot be paid for it value add မဖြစ်ဘူး material တွေကျွန်တော်တို့ဝယ် components တွေဝယ်အဲ့ဒီပုံမှာကျွန်တော်တို့က value add မလုပ်ဘူးဆိုရင် DRO ဒီတိုင်းပဲပြင်အောင်မယ်ဆိုရင်ကျွန်တော်တို့က other cost cannot be paid for no profit will be made ဆိုတာ profit လည်းမရဘူးတခြား cost တွေအတွက်ကိုလည်းကျွန်တော်မပေးနိုင်တော့ဥပမာကျွန်တော်တို့ကဒီ business လုပ်ဖို့အတွက်နေရာငှားကရှိမယ်ဟုတ်ပြီနော်အလုပ်သမားတွေအတွက် salary ပေးကြရရှိမယ်ရေပုံမီဖို့ရှိတယ်ဟုတ်ပြီနော်ဒီ cost တွေကိုပေးနိုင်ဖို့အတွက်ကျွန်တော်တို့က DPC တွေကို value added လုပ်မှရနိုင်မယ်ဟုတ်ပြီနော်value added တော့မှာရနိုင်မယ် value added တော့မှာဒါနဲ့ကျွန်တော်တခြား cost တွေကိုကမ္ဘာဖြစ်မှာပါရပါတော့ okay အဲ့ဒါဆိုလို့ရှိရင် added value ဆိုတာလေးကိုနည်းနည်းလေးနားလည်တော်လို့ထင်တယ်ဒီ formula လေးမှတ်ထားနော်ဟုတ်ပြီနော် selling price of the product ထင်မှာဘာတွေပါလာလဲ
material plus value added by plus ဆိုတော့ဒီဘက်ကိုရောက်သွားရင် plus ဖြစ်ပါလိမ့်ဟုတ်တယ်နော်အဲ့တော့ material ဝယ်လိုက်တဲ့ material cost plus ပို့ထည့်လိုက်တဲ့ value added အဲ့ဒါပေါင်းလိုက်ရင် selling price ဆိုတာရတယ်ဟုတ်ပြီနော်ဒါမျိုးမှတ်လို့ရပါတယ် okay အဲ့ဒါဆိုရင်ကျွန်တော်တို့နောက်တစ်ခု example တဲ့ the selling price of a newly built house is $100,000 တဲ့အဲ့တော့အိမ်တစ်တစ်လုံးစောင့်ထားတယ်ဒေါ်လာတစ်သိန်းတုံးကြပါတယ် the value of the bought in bricks cement wood and other material was $15,000အဲ့တော့ဒီအိမ်စောင့်ဖို့ကိုကျွန်တော်တို့ဝယ်လိုက်ရတဲ့အုပ်ဒီနော်ကျွန်တော်တို့cement ဆိုတာဒီပါအိုးမြန်မာလူမိကိုရောက်တယ်ပါဘီလက်မြေဟုတ်တယ်ဘီလက်မြေဟုတ်တယ်ဘီလက်မြေကျွန်တော်ကောင်းအခုနောက်ပိုင်းဘာဖြစ်လဲမသိဘူးနာမည်တွေကိုကျွန်တော်ဘယ်လိုမှစဉ်းစားလို့မရဘူးเนาะโอเคဘီလက်မြေအင်္ဂလိပ်လိုပဲတက်တယ်မြန်မာလုံးအောင်တက်တော့ဟုတ်တယ်အဲ့ဒါပြောရစရာကြီးကျွန်တော်မဟုတ်ဘူးအဲ့တော့အင်္ဂလိပ်လူမှမဟုတ်ဘူးတိလာကျွန်တော်တော့ဒီဥမာဗျာကျွန်တော်ဒီမှာရေဘူးတူဘူးရှိရတော့အဲ့ဟောင်ကျွန်တော်သိရွာတိလာဗမာလူလုံးဝစဉ်းစားလို့မရနာမည်စဉ်းစားလို့မရအခုနောက်ပိုင်းအဲ့လိုဖြစ်တာကျွန်တော်အုံတော့ဘာဖြစ်လာလဲမသိဘူးဗျာနော်โอเคအဲ့တော့ဖိလမ်မြေရှိတဲ့ wood စီနော်တစ်တေရှိတယ်တခြားတန်တို့ဘာလို့ပေါ့နော်တခြားဝယ်ရတဲ့ကြောက်စတဲ့ခဲတို့ဘာလို့ရှိမှာပေါ့လေနော် other materials ရှိမှာအဲ့ဒါတွေအလုံးပေါင်းလိုက်ရင်တော့တပေါင်းခွဲပဲရှိပါတယ် the added value of the building firm was $85,000 အဲ့ဆို to value added လုပ်လိုက်တာဒီအိမ်တစ်လုံးထွက်လာဖို့အတွက်အိမ်ဆောက်ရတယ်ဟုတ်ပြီနော်ကျွန်တော်30ကန်လောက်ခဏ30ကန်ဟုတ်ကဲ့ပါသုံးစကံပြည်နေပြီပြောပြမလားဒီရင်းစော်ပဲရောက်သွားတယ်အော်ရှိရဲ့နော်အော်ဟုတ်ပြီဟုတ်ပြီโอเคครับ sorry ครับโอเคยาบาเลยครับเอ๊ะส่วนเราดีเนี่ยมา materials ดีอ่ะนี่ပြီးတော့ไอ้ตะလုံးဖြစ်လာဘူးအတွက်ကိုကျွန်တော် value added က8000ဝယ်ဖို့လုပ်လိုက်ရတယ်အဲ့ထဲမှာကျွန်တော် labor ကတွေပါမယ်နောက်ပြီးတော့တုံးရတဲ့စက်ပစ္စည်းဘိုးတွေပါမယ်ဟုတ်ပြီနော်ဒါတွေပါပြီးတော့ engineer ဘိုးတွေ design ဆွဲကတွေပါကြည့်ပါမှာပေါ့နော် this is not all profit out of this the builder must pay wages and other costs too oh.အဲ့ရအမြင်မဟုတ်ဘူးနော်တဲ့အိုင်ဒီယာနေမှာကျွန်တော် wages တွေ char cost တွေပေးရပါအောင်ပါတဲ့ okay အဲ့ဒါဟုတ်ဆိုလို့ရှိရင်ကျွန်တော်တို့ added value ပါလေနည်းနည်းလေးတည်သွားပြီပေါ့အဲ့တော့ why is the added value important ဘာကြောင့်အရေးကြီးရလဲတဲ့ added value is important because its revenue is greater than the cost of materials bought in by the business အဲ့တော့ added value ကအရေးကြီးတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ sales revenue ဆိုတာဒီရောင်းတဲ့အချိန်မှာရတဲ့အဝင်ဝင်ပေါ့နော်ရောင်းစည်းကအမြင်နဲ့ကုန်ကြစည်းထက်တာနေမှာရမှာပါတဲ့အဲ့လိုတာဖို့ဆိုတာ added value လုပ်မှာပဲတာနေမှာပါတဲ့ added value မလုပ်ဘဲနဲ့ကျွန်တော်ဘလို့မှမတာနိုင်ဘူးဟုတ်တယ်နော်ဘယ်နေရာပဲဖြစ်ဖြစ်ဒီ PC ကို100နဲ့ဝယ်တယ်100နဲ့ပြန်ရောင်းနေဆိုလို့ရှိရင်ဘာမှတော့ added value ဟုတ်ပြီနော်အနည်းဆုံးတော့ကိုယ့်ရဲ့ဝန်ဆောင်ကလေးတော့ကိုကောက်ကြတာပဲမဟုတ်ဘူးလား service car လို့ပါလို့ဒါလည်း added value ပဲနေနော်အဲ့တော့အဲ့လိုမျိုးကောက်တယ်ဆိုမှသာနေကျွန်တော်တို့ကကျွန်တော်တို့အတွက်အမြဲကြံမဲ့တခြားဟာတွေကိုတခြား cost တွေကိုလည်းပြီးလိုက်ပါပါတယ်အဲ့တော့ this means the business can pay other costs such as labor costs to management expense to cost including advertising and power အဲ့ဒါမျိုးတွေအတွက်ကိုကျွန်တော်ပြီးလိုက်မယ်ပြီးတော့ may be able to make a profit if these other costs come to a total that is less than the added value okay အဲ့တော့ profit တခုကျွန်တော်ရှာနိုင်မယ်ဘာလဲဆိုတော့ကျွန်တော်ခုနရတဲ့ဝင်ငွေတွေကကျွန်တော်တို့ပါလုပ်မယ် total cost ကျန်တဲ့ cost တွေအကုန်လုံးနှုတ်လိုက်ရင်ကျွန်တော်တို့မှာကျန်တဲ့ profit ဆိုတာရှိလာတယ် okay ကျွန်တော်တို့နည်းနည်းလေးအဲ့ဒါတွေကိုရှင်းရအောင်မျိုးလုံးနဲ့မမြင်ပါဆိုလို့เนาะမျိုးလုံးနဲ့မမြင်ပါဆိုလို့ကျွန်တော်တို့ရှင်းမယ်အဲ့တော့ကျွန်တော်တို့နောက်ပိုင်းလည်းသင်ရမယ့်ဟာတစ်ခုရှိတယ်အဲ့ဒါ accounting ဟာနောက်ပိုင်းသင်ရမယ်နည်းနည်းလေးသင်ရတာပေါ့เนาะအဲ့တော့အရင်ဆုံး sales ပေါ့เนาะ sales ဆိုကြပါဦးခုနထားလဲဆိုရင်တသိန်းပေါ့ sales ကတသိန်းပါcost of sales ဆိုတာဒီကျွန်တော်ဒီ sales အတွက်ကုန်ကြတဲ့ဈေးခုနကဘယ်လောက်လဲ1000ပဲဟုတ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ရရှိတာလေ added value ဒီမှာတော့ added value ပေါ့နော်ဒီမှာတော့ added value လို့ပဲကျွန်တော်ပြောလိုက်ရအောင်
เนาะอะแล้วส่วนบลาชื่ออย่างเลยสรแล้วตะไถเนี่ยก็ตองกวยหมดลงไป8000กว่าชื่อไอ้แท้อ่ะนี่มาเจอเจนเนี่ยคอร์สนี้ผิดดิ rain เนาะ salary เนาะโอเคเนาะ salary มามา salary and wages ป่ะครับ and wages electricity bill นี่ใช่มั้ยครับเนาะပြီးသွားလို့ရှိရင်ဒါကျွန်တော်တို့တခြားဟိုဟိုဒါဒီနာသွားတယ်ပစ္စည်းတဲကားလို့ပါလို့ဆိုရင် transportation ရှိမယ်ဟုတ်ပြီနော်ဆက်သပြေပေါ့နော်ကျွန်တော်တို့တခြားကုန်ကြစည်းတွေအများကြီးရှိနိုင်သေးတာပဲအဲ့တော့အဲ့ဒီကုန်ကြစည်းတွေအားလုံးကျွန်တော်လုပ်မယ်ဆိုကြပါစို့ rent ကျွန်တော် construction မှာဆိုရင်တော့ rent မီးငါးကတော့မရှိဘူးပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော် rent ကိုကျွန်တော်တို့မတွက်တော့ဘူး salary ကြားလို့ရှိရင်ကျွန်တော်တို့ construction မှာပါတဲ့ engineer ဘူးလို့ဟုတ်ပြီနော်ပြီးလို့ရှိရင်အလုပ်သမားဘူးတွေအများကြီးရှိတယ်လေအဲ့အလုပ်သမားဘူးတွေကိုကျွန်တော်တို့ကတွက်ရအောင်မယ်ဆိုကြပါလို့စုစုပေါင်းလိုက်တာအလုပ်သမားဘူးတွေကြီးပဲဟိုတော့3000လောက်ကြာတယ်ဟာနော် electricity bill maybe ရှိကောင်းရှိမယ်ပေါ့နော် maybe အဲ့ဒါကဒေါ်လာ2000လောက်ကြာတယ်ဟာtransportation นี่เนี่ยจ่าย9000บาทจ่ายค่ะอะแล้วဆိုရင်ကျွန်တော်တို့ဘယ်လောက်မြတ်တယ်ကျွန်တော်တို့ဒီဥပမာပြောပြเนาะအပြင်မှာအဲ့လောက်မြတ်ဘူးเนาะကျွန်တော်ဥပမာပြချင်တယ်ဒါဒီခဏနေရှောက်ဖြေတာပါโอเค4800ဒီအဲ့ဒါကျွန်တော်တို့ရဲ့ profit လို့ပြောလို့ရတယ်ရမလားအဲ့ဆိုရင် profit ဆိုတာဒီဘာလဲဆိုတော့ကျွန်တော်တို့ added value တွေကမှာ channel cost ကိုထပ်နှုတ်ပြီးမှသာနေကျွန်တော်တို့အမြတ်တစ်ခုကျန်ပါပါတယ်ရမလားရမလားโอเคအဲ့ဒါဆိုရှင်ကျွန်တော်တို့တခြားအရာလေးဆက်ပြောကြည့်အောင် How could a business increase added value? There are two main ways in which a business can try to increase its added value. Increase selling price but keep the cost of sales the same. Cost of materials the same. အဲ့တော့ material cost တွေကျွန်တော်တို့ဒီတိုင်းပဲထားမယ်ဒီတိုင်းပဲထားမယ်ဆိုတော့ซีไม่ตัดผู้ป่ะเนาะเจ้าเราဝယ်ရတဲ့ဝယ်စီမတက်ဘူးဒါပေမဲ့ရောင်းစီတူမယ် This might be possible if the business tries to create higher quality image for its product or service တဲ့ကျွန်တော်တို့အဲ့လိုလုပ်လို့မရဘူးလားဆိုရတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ quality ကတကယ်ကို higher quality ဖြစ်တယ်ဆိုရင်တော့ရတယ်ပေါ့โอเคဆိုကြပါတို့ဗျာအခုចောင်းသူចောင်းသားတွေအခုလက်ထဲမှာកាន់ထားတဲ့ဖုန်းတွေအမျိုးမျိုးရှိမယ်ဟုတ်ပြီเนาะအမျိုးမျိုးရှိမယ် Samsung ရှိမယ်တော့ရှောင်းမီရှိမယ်အဲ iPhone ရှိမယ်ကဲဆိုကြပါစို့နော်အဲ့တော့လူတွေကဲကျွန်တော်ဥအခြေအနေတော့တစ်ခုယူလိုက်မယ်နော်ဥမာ iPhone လို့ပဲဆိုကြပါစို့ဗျာနော်အဲ့တော့ iPhone ကိုဘာကြောင့်ကင်ကြသလဲ iPhone ရဲ့ cost ကရောတကယ်တမ်းလို့ရင်အဲ့လောက်ရှိမယ်ထင်လားရှိဘူးနော် iPhone ရဲ့ cost ဒီရာခိုင်နှုန်းလေးပဲရှိရနော်ရာခိုင်နှုန်းဆိုတာဒေါ်လာဥမာ300လား400လားအဲ့လောက်ဝင်ချင်မယ်ရှိရနော်သူရေလောက်ကြလောက်တဲ့ကုန်ကြစီးပြီးဒေါ်လာ300လား400လားမသိဘူးအဲ့လောက်ပဲရှိတာအားလုံးပေါ့เนาะအဲ့တော့ iPhone တစ်ခုက iPhone ကဘာကြောင့်ဒေါ်လာ1000ကြီးပါရောင်းနေရလဲဒေါ်လာ1000မှာရောင်းနေရလဲအနည်းဆုံးဒေါ်လာ1000ရှိရယ်ဟုတ်เนาะ iPhone ဒီအနည်းဆုံးဒေါ်လာ1000ရှိရယ်ဘာကြောင့်ဒေါ်လာ1000မှာရောင်းနိုင်တာလဲသူရေ assurance တစ်ခုပေးထားတယ်ဟုတ်ပြီเนาะ iPhone တုံးလို့ရှိရင် quality တစ်ခုရမယ် feeling တစ်ခုရမယ်ဆိုရယ် assurance တစ်ခုပေးထားတယ်insurance မဟုတ်နော် assurance ဆိုတော့ကျွန်တော်တို့ဒါတုံးရင်ငါတို့စိတ်ချလက်ချတုံးလို့ရတယ်ဆိုတော့စိတ်ခံစားမှုမျိုးကျွန်တော်ပေးထားတယ်နော် iPhone ကိုတုံးရင်အနည်းဆုံးတုံးလေးနှစ်မပြတ်ဘူးဆိုတော့ခံစားချက်မျိုးပေးထားတယ် iPhone ကိုတုံးရင်အနည်းဆုံးလူချိန်နေဆိုတော့ခံစားချက်ပေးထားတယ်ဟုတ်ပြီနော်သူတို့ရဲ့ brand image တွေသူတို့ရဲ့ quality maintenance တွေဟုတ်ပြီနော်စသဖြင့်ဒါတွေအကုန်ပေးထားတဲ့အတွက်သူတို့ဈေးကိုတိုးရောင်းလို့ရတယ်ဟုတ်ပြီနော်တထောင်ကနေ1200ဖြစ်သွားတယ်။ကိုင်းနေလူကကိုင်းအောင်ပါပဲ။ဟုတ်ပြီနော်ကိုင်းနေလူကကိုင်းအောင်ပါပဲ။ဘာကြောင့်ကိုင်းလဲ။ခုနကျွန်တော်ပြောတဲ့ချက်တွေပြထား။ If consumer are convinced by this then they might be prepared to pay higher price and buy the same quantity as before the price rise. အဲ့တော့ခုနကချက်တွေဒါပြထားမယ်ဆိုရင် consumer ကလည်းကြိုက်နှစ်သက်တယ်ဆိုရင်ဒီအရည်အသွေးတွေကိုလိုချင်နေတယ်ဆိုလို့ရှိရင်ဈေးတက်သွားတော့လေအရင်တိုင်းပဲဝယ်ယူပါပါပဲ။ Jewelry shop could employ very experienced and knowledgeable sales staff, decorate the shop to look lustrous and use high quality packaging. အဲ့တော့ jewelry shop တခုเนาะစိတ်ရွှေရတာရောင်းတဲ့စိုင်လေးတခုအဲ့မှာဝန်ထမ်းတွေကိုကျွန်တော်တို့ခန့်မယ် very experienced and knowledgeable sales staff ကိုခန့်တာအဓိကအဖြစ်သူဒီ skill staff လို့ပြောလို့ရတယ်သူဒီ
ဒီစိန်ချွေရံနဲ့ပတ်သက်ပြီးတော့အများကြီးသိထားတယ်။ရောင်းတဲ့အတွက်ကြောင့်အများကြီးရှိထားတဲ့သူတယောက်ဖြစ်တယ်။ပြီးတော့ရင်စိုင်ကိုလည်းကျွန်တော်တို့တွေဒီခန်းခန်းနာနာပြင်ဆင်လိုက်မယ်။ပြီးတော့ရင် packaging တွေပါတယ်အစနော်ကျွန်တော်တို့ high quality packaging တွေထုတ်ပေးလိုက်မယ်။ဒါမျိုးဆိုလို့ရှိရင်ကျွန်တော်တို့တွေဒီဈေးတင်လို့ရသွားပြီ။ Note to other cost might increase when trying to create this quality image. ဒီ quality image တခုနော်ဥပမာအဖြစ်ကျွန်တော်တို့stuff တောင်းပါပဲတကယ်ကို knowledgeable stuff ကိုကျွန်တော်တို့ခံတဲ့ experience stuff ကိုကျွန်တော်တို့ခံတဲ့အတွက်တခြား step တွေထပ်တော့ဈေးပို့ပေးရတယ်။မြင်တယ်နော်တခြား step တွေကိုကျွန်တော်တို့ရိုက်ထားပါတော့မြန်မာနိုင်ငံမှာဆိုရင်တခြား step တွေကို2သိန်းပေးရင်သူ့ကို4သိန်းပေးရင်ပေးရမယ်။ဟုတ်ပြီနော်သူ့ကို4သိန်းပေးရင်ပေးရမယ်။ဘာလို့လဲ?ဟိုဟာဖြစ်လို့ဟိုသူဒီတကယ်ကိုကျွန်တော်တို့ drop value ဖြစ်တဲ့အတွက်ကျွန်တော်ပေးတယ်ပြီးတော့ရင် sign ပြင်ဆင် decoration လုပ်တာ sign ပြင်ဆင် decoration လုပ်တာကတော့ one of expense ပါ one of expense ဆိုတော့တစ်ခါပဲကုန်ကြမယ် expense တို့ဟာမျိုးပေါ့เนาะတစ်ခါပြင်ထားပြီးရင်တော့ကျွန်တော်နည်းနည်းပါးပါပုံတော့ပါညာဆိုရင်တော့ခံပါတယ် and use high quality packaging high quality packaging သူများတွေကဆိုကြပါသူများတွေတုံးတဲ့ griba ဘူးလေးပြန်မတုံးမဲနဲ့ကျွန်တော်တို့ကတော့ကျွန်တော်တို့ twin ပြီးတော့เนาะဘူးကိုတကယ်ကိုဟိုလှလှပပနဲ့အကောင်စားဘူးလေးကျွန်တော်တို့မှာ3နဲ့ပေါ့အဲ့ဒါဆိုရင်အဲ့ဘူးအတွက်ကကျွန်တော်တို့တွေဒီပတ်စံပို့ပြရတယ်ဟုတ်ပြီနော်အဲ့တော့ quality တခုဖန်တီးရင်ပတ်စံကုန်တယ်လို့ပြောတာပါအဲ့တော့ reduce the cost of materials but keep the price same material ရဲ့ cost ကိုကျွန်တော်တို့ကရှော့ချမယ်ကျွန်တော်တို့ရဲ့ရောင်းစည်းကိုတော့ဒီတိုင်းပဲထားခြင်းနဲ့ရပါတယ်အဲ့ဒါဆိုရင်ကျွန်တော်အမျက်ပူချန်တာပဲဒီဟုတ်ပြီနော်ဥပမာအရင်တော့ကခုနကကျွန်တော်ရောင်းစည်းရတသိန်းcost ကတောင်းဝယ်လို့ပြောတယ်။ရောင်းစည်းကိုတသိန်း2000ထိမြင့်လိုက်ရင်လည်းအဲ maybe ကျွန်တော်တို့အမြတ်ပူရတာပဲ။ဒါပေမဲ့ရောင်းစည်းကိုမပြောင်းဘူး။ cost ကို1000ထိချော့ချလိုက်ရင်လည်းကျွန်တော်အမြတ်ပူရတာပဲ။ဟုတ်ပြီနော်။ဒါမျိုးကိုကျွန်တော်တို့ကပြောတာပါ။အဲ့တော့ building firm could use cheaper wood. ဒီအပေါ်စားရင်သုံးမယ်။အုပ်အပေါ်စားရင်သုံးမယ်။ and other materials when constructing a home or shop. အိမ်ကြီးစောက်တဲ့ shop တွေစောက်တဲ့နေရာမှာကျွန်တော်တို့အပေါ်စားပစ္စည်းတသားဆိုရင်လည်းဟောအကောင်စားတစ်တွေမတုံးဘူးအုပ်ဆိုလို့ရှိရင်လည်းအကောင်စားအုပ်တွေမတုံးဘူးခိုင်တဲ့အုပ်တွေမတုံးဘူးထိလိုက်တာနဲ့ကျွေတဲ့အုပ်တွေတုံးတယ်နော်အခြား material ကအစအဲ့လိုအပေါ်စားတွေတုံးထားရင်လည်းကျွန်တော်တို့က cost ကကျသွားပါလိမ့်မယ် if the price charged to customer stays the same then a higher added value will be made နော်အဲ့တော့ကျွန်တော်တို့ဒီမှာပါပြောလဲဆိုတော့ကျွန်တော်တို့အရင်ထားမှာတော့ customer ကိုကျွန်တော်တို့ကပြောမယ် customer ကိုတော့ကျွန်တော်တို့စိမ့်မယ်လုံးဝဈေးကတော့မပြောင်းလဲဘူးပေါ့နော်ဈေးကတော့မပြောင်းလဲပါဘူးနောက်ကျွန်တော်တို့ဒီတိုင်းပဲကျွန်တော်တို့ဒီ quality ကိုဒီဈေးနဲ့ပဲရောင်းပါတယ်ဘာညာတက်တာပုံမယ်ပေါ့အဲ့တော့ note တို့တဲ့ lower price materials might reduce the quality of the product ကျွန်တော်တို့တည်ထားရမှာဒီအပေါ်စားပစ္စည်းတုံးရင်ကျွန်တော်တို့ product quality ကျတယ်အဲ့ဒါဆိုရင် will customer be prepared to pay the same price for a product that they believe is of lower quality အဲ့ဒါဆိုရင် customer တယောက်နေနဲ့ဒီလို quality မကောင်းတဲ့အရာတစ်ခုအတွက်ကိုအရင်ဈေးနဲ့ပဲပေးမယ်လို့ထင်သလားဟုတ်တယ်နော်အရင်ဈေးတိုင်းတော့ပေးချင်မှပေးတော့မယ်ပေါ့သူတို့သိရင်ပေါ့သူတို့မသိရင်တော့လည်းပေးမှာပေါ့သူတို့ဒီ quality ကဘာတွေတုံးထားတယ်ဘယ်လိုရည်သွေးတွေတုံးထားတယ်ဆိုတာသိရဲဆိုရင်တော့အဲပေးချင်မှပေးတော့မတိဘူးဆိုရင်တော့ကျွန်တော်တို့ရှင်းထည့်ခြင်းရှင်းထည့်လို့ရတာပေါ့เนาะအဲ့ဒါကြောင့်ရှင်းထည့်တယ်ဆိုပြီးစကားလုံးပေါ်လာတာโอเคအဲ့တော့ကျွန်တော်တို့ဒီမှာ adding value ဆိုတာကိုကျွန်တော်တို့ပြောတယ် cost of raw material ဒီလောက် selling price of a can of cola ဒီလောက် added value ကဒီလောက်ပါဒါတွေကကျွန်တော်တို့တည်ပြီးနောက်တစ်ခုထပ်သွားမယ်เนาะအဲ့တော့ဒီမှာ case study လေးကျွန်တော်လည်းတူတူဖတ်ပြီးတော့ဒါလေးကိုကျွန်တော်လိုက်တွက်ရှိတာเนาะတူတူဖတ်မယ်เนาะတူတူတွက်မယ်เนาะ okay အဲ့ဒါဆိုရင်ဒီမှာ case study စာဖတ်ပါပြီ Rakesh bakery ပေါ့အဲ့တော့ Rakesh ကနေပြီးတော့ owns a small bakery selling bread cakes and biscuits in Yaomari တဲ့ပြီးတော့ small bakery လေးသူကရှိတယ်ပေါ့ his business is just making enough money to survive သူရဲ့စီပွားရေးလုံးဝအရင်ကတော့မကောင်းဘူးသူရှင်တန်ဖို့လောက်ပဲဒီ fake bakery ဆက်လက်ရှိနေဖို့လောက်ကိုပဲသူ့အနေနဲ့เนาะပတ်စံကရှာလို့ရနေပါတယ် his wife leader ကနေပြီးတော့ had the idea of serving customer tea and coffee at two small tables that could be fitted into the bakery shop အဲသူ့မိန်းမ leader ကနေပြီးတော့ဘာ idea ရလဲဆိုတော့
customary ကိုကြီးတွေ coffee တွေကဒီချိန်မှာပဲငါတို့ serve လုပ်ရင်မကောင်းဘူးလားเนาะသူတို့ဆိုင်ဝင်ထဲမှာဆိုင်ခန်းထဲမှာနှစ်နေရာစာတော့เนาะ table နှစ်ခုစာတော့ဆက်နေအဲ့မှာပဲငါတို့ table လေးတွေချပြီးတော့ customary line ထိုင်စားလို့ရအောင် coffee တွေကြီးတွေတွဲပြီးတော့တောက်လို့ရအောင်လို့စားလို့ရအောင်လို့ငါတို့လုပ်ပေးကြမယ်ဆိုပြီးတော့လုပ်ပေးလိုက် customer would pay more for each cake and biscuit if we sell them with tea or coffee ငါတို့ဒီသူတို့ကို tea တွေ coffee နဲ့တွဲရအောင်ရင်ငါတို့ကိုလည်းဒါ value added တစ်ခုဖြစ်တဲ့အတွက်အဆက်များပို့ရမလားပေါ့ just like a little cafe တဲ့เนาะ cafe တခြား coffee shop တွေလိုပဲကျွန်တော်တို့ကောက်လို့ရတာလေတဲ့ British brought some second hand cafe equipment အဲအဲ British ကနေပြီးတော့ကျွန်တော်တို့เนาะတခြား second hand ပစ္စည်းတွေတော့ဝယ်လာတယ်ပေါ့ equipment နေ furniture တွေတော့ဝယ်လာတယ် and try what Nidia had suggested ပြီးတော့ Nidia ပြောတဲ့အတိုင်းသူလုပ်ကြည့်ပါတယ် she was right သူမှန်ပါတယ် some of his customer not only bought teas and coffees but they paid higher price for the cakes and biscuits they bought as they were served them on a plate ဈေးပိုရလာတယ်ပေါ့ဗျာเนาะဒီလိုမျိုး tea coffee တွေနဲ့တောက်တယ်ဝယ်ရတယ် tea coffee တွေတောက်ရုံနဲ့မကောက်ဘူးတခြားသူတို့ရဲ့ biscuit တွေ cake mold တွေတော့ကိုပါဈေးပိုပြီးပြီးတော့ဝယ်ကြပါတယ်เนาะသူတို့ကိုကျွန်တော်က plate တခုပေါ့မှာ serve လုပ်ပေးရတယ်ပေါ့ချပေးရတယ်ဇွန်လေးနဲ့ခင်းလေးနဲ့အလားလေးပေါ့ဆိုင်မှာပဲထိုင်ပြီးတော့စားဝါလို့ရအောင်လုပ်ပေးလိုက်တယ်တဲ့အဲ့တော့ Rakesh had increased the value added to the floor sugar and butter he used to make these cakes and biscuits အဲ့တော့ကျွန်တော်တို့ဒီမှာပါလို့လဲသူကုန်ချမ်းနေဖြစ်တယ်เนาะဂျုံနေ sugar တွေเนาะ butter topper တွေပေါ့အဲ့ဒါတွေကိုသုံးပြုပြီးတော့ cake mold biscuit တွေလုပ်ရတာဟုတ်အဲ့တော့အဲ့ဒီပုံမှာကျွန်တော်တို့ကဘာထက်ထည့်လိုက်တာလဲဆိုတော့very bad တဲ့ချက်ထည့်လိုက်တော့သူစည်းပိုပြသွားတယ်ဒါပဲဟုတ်ပြီနော်အဲ့တော့ case ကဒါပဲ activity 1.3 ကိုဖြည့်ကြည့်ရအောင် if the best selling cake in this bakery uses 30 cent worth of flour sugar and butter အဲ့တော့ဒီ3ခုပေါင်းရင်တော့30 cent ဆိုပြ30နော်သူ3လိုက်ပါတယ်တဲ့ and Rakesh sells each one for $1 calculate the value added ဘလောက် value added ဖြစ်သွားတယ်ပြပြပါ Hello ပြပြပါ Hey ရောင်းတာ$1 လीကျတာပြ30လीအဲ့တော့ဘလောက်ဖြစ်သွားတာ value added သူဘလောက်လုပ်လိုက်လဲproducer said 70 cents ဟုတ်တယ်နော် 17 cents နော်အဲ့တော့ $0.7 လို့လည်းပြောလို့ရတယ်လို့ 70 cents လို့လည်းပြောလို့ရတယ်နော် okay နံပါတ် B ရကြတော့ if customers are prepared to pay $1.5 customer ရက $1 ကိုပြီးမယ် when this cake is served on a plate at the table within the bakery ထဲမှာရှိတယ်သူတို့ထားထားတယ်ထိုင်ကုန်လေးမှာသူထိုင်စားမယ်သူ့ plate တစ်ခုနဲ့ serve လုပ်ပေးလေတဲ့ကိမ့်မို့ပြီးချက်ဇွန်လေးတွေပိုင်းတက်ပြီးတော့သူ serve လုပ်ပေးမယ်ဆိုလို့ရှိရင် $1 ပဲပေးမယ်အဲ့ဒါဆိုလို့ရှိရင်ခုနက $70 added value လုပ်ခဲ့တယ်เนาะဒါနံပါတ် A အတွက်အဲ့ဒါဆိုနံပါတ် B အတိုင်းသာ$1ပဲနဲ့ရောင်းမယ်ဆိုရင်ဘယ်လောက် value added တုံးလုပ်တယ် 80 cents why 80 cents နော် EU မိလိုက်เนาะ EU မိလိုက်ကျွန်တော်တို့ကုန်ကြစိတ်က30 cent ရှိတာကျွန်တော်တို့ရောင်းမှာ$1ကျွဲဆိုရင်ဘယ်လောက် value added ဖြစ်တယ်လို့မေးတာဟုတ်ရဲ့$1ကျွဲဆိုတာတနည်းအားဖြင့် 150 cent လေဟုတ်ပါနော်ပြား150ဟုတ်ပါနော်အဲ့တော့$1ကျွဲလို့ခေါ်တာလေပြား150ဆိုရင်ကျွန်တော်တို့ဘယ်လောက် value added လုပ်ရလဲ120 cent အဲ့ဒါဆိုရင်တနည်းအားဖြင့် $1.2 လို့ကျွန်တော်တို့ပြောတယ်။ဟုတ်ပြီနော်။ $1.2 လို့ကျွန်တော်တို့ပြောပါ။ဟုတ်ပြီနော်။ $1 in 20 cent လို့လည်းပြောလို့ရတယ်။ Okay အဲ့ဒါဆိုလို့ရှင်ကျွန်တော်တို့က B လေးလေးရသွားပြီ။ C ရကျတော့ That's the opening of a small cafe mean that Rakesh massive increases weekly profit. အဲ့တော့ဒီလိုမျိုးဒီ cafe အသေးစားလေးပေါ့နော်။အဲ့လိုမျိုးလုပ်လိုက်တယ်ကျော်ရတဲ့Rakesh ကနေပြီးတော့သူ့ရဲ့ weekly profit ကိုမြတ်သွားနိုင်လားမမြတ်နိုင်ဘူးလား Is the personal right crisis
Depends on prices for my movie, eh? Be a two PM be a lot of yard to expense for my movie, eh? Hard enough. And a two expense in a general one chain to be a sense of my ball. Do the domino quality be able to put out here in a yard? Do you cost the penalty? She do have a day. How not? Damn you, general, since I'm a you know, I do a yawny diabols at the view. No? Who? Generoa, big greedy, sorry, cafe shop, these are the little like the two Macon Yazi, the arrow, she mame. And as we know, two, what? Near the Mamia Busuradi, two ye, oh, gospel, maro, mojibo, two dilomio, small cafe, young wood rubble, two me ne pari, lola yadebo, no, Tamurio, Gibio Madani, General Mia de Mamia Busuradi, Japiolu, Yamaba. Yamana? Okay, I am you do a mia lama mia la dula lama dula ula to a mini kama kuti dizu with TBM. Haruza do a dijama beat hare to a figure king and any dijama beat hare to general dijam yet de lu, genio to piolo, mayau bono, and general a belucini muso in a mia pare, belucini muso in a mamia pausu and you, yabiam. Okay, with that, two value added dollar dala, uma, you know, and the dollar yamu yare, who yamase puyala, the dollar web story. Habino, and General Yangas is a value added do Yamabo. How many of Yangas is a value added no this in General Domangala? General Gonja Dora, Yangas and Maka Usui, as a general Makai. How many of General Profica, Ura, Jadon and Dini? General Dinia Maba Shimless, small cafe, you have your drug, no be woos in General Pagani Wayame. And Pidushin, the Pagani will be and see ya ome. How many of you, General, I tell Wayam, let's go coffee. Coffee pure zeddy body, or not? I ran way below. He coffee money to way, I mean, coffee emma tate, coffee set emma tate, filled down over the way home. A low cost the art, general being an 8% in Macami, so you know, general model football. You mean, no? Hobbinos, Pete Bones and Bino, Pete Bones and up. Good thing, did it? I go and circle, BB so so popular. I am. Okay. Yeah, well, Mania Sena Kaina and a key wider. Ah, bomb BD Bau, Mania Sena Kaina 1.2 la. Oh, hold it. 1.2, that 1.1. Oh, I'm out. Okay, since I'll be with that. Nan Indra, Injinzo, Dindanazo, okay, William got a B-Dari. Okay. And that's when Italy, which are chapter 1B, Mare, General Diario Piambio, Sunny Rome, no? General 1B, then I own, no? Okay, and as we want to do the champions in the Harry Bano, to be in Tawa me. Okay, the idea of General GL. Division of labor at McDonald's said the cooking of food in all McDonald's restaurants is broken down into small, repetitive tasks. And Gyojinaga specialization of Dwani Gyojina. General money at the specialization. Mummy made it. No, McDonald's machine needed pay McDonald's mama soon. Now pay when she died through foodie, look daddy through find the pine jeans. Quite have I Uma Atavia looked at Tavia Chapamelo. No, Tavia Velo. Pamo looked at your pamo, pamo net. No, you don't prepare looked at your prepare. Johnny do a yaw. Judge your total, judge your rubber, and you don't totally do a tote. Soft loaded you a low. This includes serving customer. Customer is soft-loaded, drinks the table, cooking French fry loaded, French fry loaded, being burger loaded, burger loaded. These separate tasks allow workers to become very efficient and skilled in them. A load of cook one is in the lare comma, die drunken lare. Drunken lare chima a chain, mia lare ball. All workers are given much training in the tasks that they will become skilled at. Through low yame apaingu,
training The speed and efficiency of McDonald's worker means that customers are served very quickly with freshly cooked food. Costs are kept very low. And this helps to keep price low. McDonald's and other fast food restaurants often make great efforts to reduce the high labor turnover in this industry. High labor turnover is really the lonely. McDonald's fast food restaurant. This means they are trying to reduce the high number of workers that leave the industry each year. What do you think a large business such as McDonald's uses specialization in? Think about as many advantages as you can do McDonald's of using specialization. If you own a fast food restaurant, consider two ways in which you could increase the value added to the food bought in the by the restaurant. The restaurant might generate yum and food. Customer will see that way generate by value added. Okay, don't you? Specialization ra ba lo a myo a tong pyu ra le so a lo myo ba bo ba le thau lo mu swan a bo a lo myo myin tin nai aw ha productivity myin tat la aw yes hobby hobby productivity myin tat la aw lo lut de man ne di the ma le tu pyo daw de no che chin sa plong nai le tu ba pyo daw de productivity myin tat la de po okay good ba pi lo cha chi di la same job ကို နေတိုင်း လုပ် နေရတယ် အဲ့အချိန်မှာ သူတို့ ရဲ့ လုပ် ကြ နော် ပြောချင်တာ efficient ပို့ ဖြစ်လာတယ် speed ပို့ ပြန်လာတယ် ပေါ့ နော် ဒါကြီးကြောင့် ကျွန်တော်တို့က
the McDonald's ma specialization tong ma de pi lo customer ko to the fast food company phit de twa customer ko a myan song serve lo chin de tu mya chan myan ko serve lo chin de haw bi no a ya chang ma lo McDonald's di chanar lo o specialization tong ne po nau di lo myo law yee pi lai ne ya ba de pi twa yin number 2 che number 2 che ko chanar nen nen di mi chin da engine song ဟုတ်ပါတော့အချက်ကပို့ပြီးတော့ဉာဏ်နေတိုင်းဉာဏ်လာမယ်ပြီးတော့ဉာဏ်တိုင်းဟို specialization နဲ့တောင်းတာပို့ပြီးတော့ဝန်ထမ်းနေတယ်ဝန်ထမ်းနေတယ်ဝန်ထမ်းနေတယ်လို့ကျွန်တော်ပြောလို့မရဘူးဝန်ထမ်းတော့ရှိပါမယ် cost ကတက်တာလိမ့်မယ်ဟုတ်နော်ဝန်ထမ်းမျိုးပေးရတဲ့ cost တက်တာလိမ့်မယ်သူတို့ရဲ့ဆယ်လရီတက်တာလိမ့်မယ်နောက်တစ်ခုကျတော့မရှိဘူးတော့ စင်ပြီးလေကျွန်တော်ယူစားတယ်เนาะโอเคနောက်ဆုံးနိုင်ရာခဏနေအောင်เนาะကျွန်တော်နောက်တစ်ဘုတ်အတွက်နိုင်ရာကိုခြံထားအောင်မယ်အဲ့တော့ဝီလျံနံပါတ်စီပြောပြပေးပါအော်ကျွန်တော်အဲ့ဆိုကျွန်တော်ထားပါကျွန်တော်တခြားဖက်ဖူးလာထားမဟုတ်ကျွန်တော်မက်ဒေါ်နယ်ကိုပိုင်ပါเนาะတခြားဖက်ဖူးတခုတခြားဖက်ဖူးကျွန်တော်အဲ့လိုဖက်ဖူးဆိုင်ကိုပိုင်လို့ရှိရင်တော့အဲပထမတစ်ချက်တော့ နောက်ကစ်ချင်တိုင်းမှာကြော်ရလူပါတယ်နောက်ပိုင်းပြင်လာနိုင်တယ်ဗျာဒီလားအပြင်းနေစာကလုပ်ပြီးရလူပါတယ်ပြင်လာနိုင်တယ်ပြင်လာနိုင်တယ်အဲ့တော့ကျွန်တော်တလတခါတော့မျိုးသူတို့တခြားအော်ဂနိုက်ဇေးရှင်းတွေလုပ်လို့ရှိရယ်ခရော့စ်ထရိနင်းတွေလုပ်ပေးမယ်ပေါ့နော်ဒါပါတော့ရှိုးရှေ့ရနေဟိုဆိုတာဆာဗစ်ပေးရလူကကစ်ချင်ကိုဝင်လာမျိုးပေါ့ဗျာကစ်ချင်သွားလူကတက်လက်ပြီးပို့ရတာဟာပုံမှန
dialogue ကို call လိုက်တယ်အဲ့တော့ကျွန်တော် winner လေးထပ်မှာ call လိုက်ဘူးအဲ့တော့ကျွန်တော်ကအဲ့ win ကိုတောင်းမယ်ပေါ့နော်အဲ့တော့ cross training နဲ့လုပ်ပြီးလို့ရှင့်တရားမရှိလဲအဆင်ပြေအကုန်လုံးတက်နေရအောင်တက်နေရအောင်အော် okay multi skill သွားချင်တာလူတယောက်တည်းနဲ့တော့အားလုံးကိုလောက်ခိုင်းမှာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ job rotation တောင်းမယ်ပေါ့ now အဓိကအပြင်ကျွန်တော်တို့က job ကို design ဆွဲနေနေရမှာအဓိကဘာကိုတုံးသွားတာလဲဆိုတော့ job rotation rotation means general ဒီတလာမှာ kitchen နဲ့မှာ တာဝန်ကျရင် kitchen နဲ့မှာ လုပ် နောက်လာကျရင် cashier တာဝန်ကျရင် cashier မှာ လုပ် ဟုတ်ပြီနော် နောက်လာကျရင် delivery ကျရင် delivery လုပ် ဒီလိုမျိုး တလာချင်းကြီး တွားနေမှာ ဖြစ်တယ်ပြ တနည်းအားဖြင့် သူ့ကို management training ပေးထားသလို ဖြစ်သွားတာပေါ့ နော် management training ပေးထားသလို ဖြစ်သွားရင် မဆို လုပ်လို့ရတယ် နော် okay ပါ very good ပါ thank you ပါ okay ပါ ဒါပေမဲ့ ခဏနေပါ ပြောပြရ thank you နော်ဒါပေမဲ့ value added ဘယ်လိုဖြစ်သွားတာလဲ oh yeah value added က အဲ့လိုလုပ်လိုက် value added ဘယ်လိုဖြစ်သွားလဲ ကျွန်တော်ဒီမှာ မေးလိုက်တာ value added ကိုမေးရနော် oh okay အဲ့ဆို value added ဆိုရင်ဘယ်လိုလုပ်လဲကဲခုနအတိုင်း value added မဖြစ်ဘူးဆိုရင်အဲကိုကနေပြီးတော့နောက်တစ်ခုစဉ်းစားရမှာဒီ value added ဘယ်လိုလုပ်မလဲ ဘယ်လိုလုပ်မလဲဆိုတော့ကျလိုက်ရောဆက်ရအောင်ရယ် အဲ့ကျွန်တော်ကဘာဖြစ်ခဲ့ရတော့ marketing ကိုကောင်းကောင်းလုပ်ပါ marketing ကောင်းကောင်းလုပ်မယ်အဲ့တော့ sales တွေချပေးမယ်ပြီးလို့ရှိရင်ဒီကမြန်မာနိုင်ငံလူတွေစားခုနေကြရိုးရိုးဟိုကျွန်တော် lottery ရစားလို့ရှိရင် original spicy Korean style ပညာပဲရှိရဗျအဲ့ကျွန်တော်ကတခြားတွေပါတွားမယ်အဲ့လိုပါနော်ဒီတွေပါတက်ကြည့်မယ်တို့တွေပဲ recipe ရှိပါတယ်ဆယ်ပြေးတောင်းကြည့်လို့ဒါကြာစပီးရတော့ပြီးမလား ဒီတော့မပေးဦးချင်တယ်နော်တခြား Sayar ကမဟုတ်ဘူးရဲ့
For example, what is the recipe between and twin me bob ya? ตัวเนี่ยแล้วถึงว่าตัวก็ยัสยัสอันนี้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 ว่าตัวก็ย
customary melodian value you do a bit of it lagari. Have not? Lagari. We will do each other. And we did your video, my allergy. Okay, and a dad or our new body, general, who him where did it when we are Uma, general, who are a mave by Loteria, general, made of me, no? Loteria, my solution, you know, a church over yard. I mean, now why my cook chicken rice, young lie. I don't know. Chicken rice, go my sample chicken rice, so you're not at a good tattoo like that, she did. And I'm a sort of being among who, but. ก็พี่จะมีว่าอันนี้ลีนนี่ตะคู่เนี่ยล่ะดิลอตเตอรี่อ่ะมาอันนี้ลีนตะคู่เนี่ยแซมเปิลแซมเปิลอันนี้ไปตัวอ๋อเจ้าเนาะไม่พี่จอดูๆว่าดูๆคืออย่างจริงๆก็พี่แจกดูๆว่าดูๆป่ะเนาะไอ้อ่ะมิวลีเนี่ยพี่ตัวไอ้ทมิ้นเนี่ยแจกจอดไอ้ดูๆดูไปแล้วถ้าเจ้าเราเนี่ยคัลเจอร์เนาะคัลเจอร์ไลค์ตัวบาโลดาเลยสรเวลูตะคู่แอนด์ตรงนี้ล่ะเออ ဒီလိုမျိုးချက်ချော်ဆိုချက်ချော်ရေမရောင်းမဲ့နဲ့ထမင်းလေးနဲ့တွေ့ရအောင်မလားဘာနဲ့တွေ့ရအောင်မလဲဟင်းဘွယ်တတိစမ်းထွင်ကြည့်လို့လေရတာပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော်ဗယ်လူးအက်ဒ်လုပ်ပြီးသားလဲဖြစ်တာပေါ့ဒါပေမဲ့ဒီဗယ်လူးဒီကျွန်တော်တို့လိုချင်တဲ့ဗယ်လူးတော့ဖြစ်ရမယ်ကျွန်တော်မလိုချင်တဲ့ဗယ်လူးတော့အဲ့လိုလဲလကားပဲရမလားโอเคအဲ့တော့โอเคချက်ပြောင်းမှာနောက်ဆုံး
ဒီနှစ်ခုစလုံး1နဲ့2နှစ်ခုစလုံးကိုအင်စာလုပ်စီခြင်းနဲ့အဆင်ပြေပါ1နဲ့2နော်နှစ်ခုစလုံးကိုအင်စာလုပ်စီခြင်းနဲ့ဖတ်ကြည့်ပါကိုဘယ်လိုဖြေရမလဲစဉ်းစားကြည့်ပါကျွန်တော်မပြောပြဘူးကျွန်တော်မပြောဘူးနော်ကျွန်တော်နောက်နေ့ကျရင်ကျွန်တော်ပြောပြမယ်ဘာဖြစ်လို့လဲဆိုတော့ကိုကတည်းကအရင်ဆုံးစမ်းကြည့်ကြည့်နေနော်ဖတ်ကြည့်လိုက်ဘာလို့ရမလဲကိုသိသလားအမှဆိုရင် तू က define business business ဆိုတာပါလေလော်လော်လေးအပေါ်မှာကျွန်တော် definition သွားကြည့်ရအောင်ပဲ business ဆိုတာဘာပါဆိုပြီးရေးပြလိုက်ရအောင်ပြီးရင် two factors of production that Corey will need for her new business ဒါတော့ကျွန်တော် case ဖတ်အောင်ပေါ့နော် case ဖတ်ပြီးမှကျွန်တော်တို့ production factor နော် factor of production 4ခုရှိတယ်4ခုတွေနှစ်ခုကိုကျွန်တော်ရေးပြရအောင်ဟုတ်ပြီနော်ပြီးသွားရင် two possible opportunity costs တွေကဘာတွေရှိလဲဆိုတာကိုရေးပြရမယ်ဒါလော်လော်လေးတွေပါဖြည့်ကြည့်လိုက်နော်စာအုပ်အပေါ်မှာပြန်ဖတ်လို့ရတယ်ဖတ်ပြီးတော့ဘာတွေဘယ်လိုဖြည့်မလဲဆိုတော့အရင်ဆုံးစဉ်းစားထားပြီးရမယ်နော်အဲ့တော့နောက်နေ့အတွက်အင်စာပြီး1 and 2အင်စာရှိပါတယ် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ chapter 1ပြီးတယ်ကျွန်တော်ခုနကဆွေးနွေးမယ် 1.2 လေးကိုဆွေးနွေးကြမယ်ဟုတ်နော် 1.2 ဆွေးနွေးပါမယ် Okay 1.2 ကUsing another product, for example, bread or clay pots, explain with simple illustration how division of labor or specialization could be used to make the product. Oh, okay. Hello, Bao. Do you have, for example, bread and clay pot to be happy made? Go check it. No, in this product, who example, be that the options in the general net. Georgie, Bao. No, in his own name, Indra Wong. Georgie, Bao.ရွေးထားလားဘာရွေးထားလဲ bread ကိုရွေးထားတယ် okay ပေါမုံဖုံးမယ်ဟုတ်ပြီပေါမုံဖုံးပြီလို့အဲ့ဒါဆိုရင် bakery လေးတစ်ခုလုပ်မှာပေါ့နော် bread တစ်ခုလုပ်ပြီလုပ်မယ်ဆိုရင်ကဲဘယ်လိုမျိုး specialization ခွဲမလဲ bread လုပ်ရင်ဘာတွေလုပ်လဲအစစ်စစ်ဘာလုပ်ဖို့လိုလဲဟွာဆရာတမီးဟိုပုံလေးရင်းနဲ့လုပ်ထားကြည့်ရတယ်ကြည့်မယ်အာသမီးရှယ်လို့ရတာမသိဘူးရှယ်ပေးအဲဆိုရင်ဟုတ်ခဏ
ingredients the olomui wo lo ba lo sai yong thong si da okay ai pa mong sai yong thong ai cha chi di hwa ma ai wen da 2 yaw tha me pyo di sat ko lo ko wa 3 yaw lo tha me pyin ai mong wo pong san a lo lo ko wa cha 5 yaw la pyin hwa mong pho wo ba le 5 yaw la pyin di ya wo cha lo hwa tu ho the na ไอ้ มองเข้าไปแล้วสิไอ้เปลี่ยนถั่วลาไว้หาโอ้ไอ้ตะชาเสร็จแต่ตัวโทรเทลว่าจะรู้ชื่อเอาแล้วถามพี่เนี่ยถ้าจะโอ้ไอ้ถั่วลาให้หามาไปกินลงผู้ว่าไอ้เนี่ยมา 1-5 ออเดอร์ดิลิเวอรี่ปูวางมาแล้วอะแมเนเจอร์ติยาซะอ๋อมานี่ลืมนี่ดิมาหลายล่ะปอมมงใส่ภื้นน่ะขนาดนี้ลูกเนี่ยเอาเลิกยาดมานี่มันเนี่ยเอาต้องยาวง้ายาวเซยาวซง้ายาวสะเสร็จต้องยาวนะเสร็จชิยาวต้องเสร็จชิยาวลีเสร็จเนี่ยยาวลีเสร็จต้องยาวง้าเสร็จต้องยาวง้าเสร็จ5ยาวง้าเสร็จชิยาวเอ้ยช่องเสร็จเนี่ยต้องยาวอ๋อช่องเสร็จเนี่ยลียาวดอกเอาเลิกยาดมานี่เนาะอ๋อหัวจะดิแบบเฉียนหาจะโหตะเมียใส่ยงทํา General efficient piano tire money, no? Do the time resolution get our da muirenia, my son and muyam hobla. Son and muyen, no? Okay, do the yellow touch in taba, tado yaba. Di gong yaba, yi, basal da. The dies. มวยได้สักกะหมูยาบ่ล่ะครับไอ้สักเท้าโหไอ้ยาลายจုံบ่งนี่โหเปลี่ยนแท้ผู้ลูกทาอ๋อดีอปอมวยได้เนี่ยหยอกกะดีแท้แท้ไปโลไม่อยากล่ะดีอปอจะไอ้ยาลายจ้วอยู่ดีหัวอยู่แต่ตะคู่ติ้งทาไปเสียไอ้โหลลงไปโลสิงดีดีอ่ะหลูโหลลาไปแล้วดีอ่ะโหลไทซ่องเนี่ยอ๋อดีอ่ะไทซ่องเนี่ยโอเคไทซ่องเนี่ยมาโหลเมบีเนี่ยหยอกหลอกทายเนาะยากมั้ยทีเนาะตะหยอกดอกช่อไล่ไปเนาะ เนี่ยเราโชว์นะดีมาดีมาจ้ะรอด่าบาแล้วโหตะเตะตะเตะเสียมาหลอกตาเลยดิยาไอ้ยาลายเนี่ยพี่จုံนี่โหดีแท้มาโหปုံစံเปลี่ยนๆปုံစံเปลี่ยนเลยสุดาโหอะนี่ไอ้ปาหมုတ်นี่โหปုံစံนี้ไม่ตกเลยอ๋อโหดีไซน์ดีไซน์หลอกเนี่ยอ่าโอเคดีไซน์หลอกเนี่ยหาก็5ยาวหลอกทําเลยดีไซน์ปะนั้นมิวรองหลอกเลยไซน์จี้อยู่หลอกขึ้นน่ะป่ะเนาะ ไซน์จี้อยู่ลงขึ้นน่ะสรุปมีบีง้ายอกมีบีเลี้ยงต้องยอกทาเลยยอกไปโอเคด่าတော့ทาပါတော့だめตะเกณฑ์นั้นนี่ซีซันโนเนาะซีซันเบเกอรี่ดีเลยเนาะเอลโดราโดรู้ตรุปอมหมดแล้วผุดเลยยาวเลยยาวเนี่ยไทซ่าหนูเลยยาเลยตั้วฉิบูล่ะไซน์นิวตั้วฉิบูล่ะหลูหลูอายุ 60 สิล่ะ โอเคไอ้เนี่ยมาตุลุเนี่ยตุลองปี้นี่โหเนาะไอ้တော့ตรุนี่บลาบลูเลิกตัวซะเลยอธิกเซตติ้งเนี่ยเว้ยเลิกอ่ะคือตรุนี่ดูว่ามาเป็นบ้างอ้าวหลูนี่อ่ะตะเนียตะเนียนี่มาไอ้หลอกจีท้าบ่ไม่รู้อัพพูดรอดเราก็รู้ซะเลยเนาะอ้าวหลูไม่รู้อัพเนียนี่หูมาหูมาแพ็คเกจจิ้งโหหาอยู่มาเซลล์ยอกดองทําเลยอะเซ็มไม่ปี้เนาะเซลล์ยอกดองทําเลยส่วนอะเซ็มไม่ปี้แพ็คเกจจิ้งอ่ะบ่รู้เซลล์ยอกทํามาหรอกเอาล่ะเนาะเ
ဒါကတော့ကျွန်တော်တို့တက်ခဲ့တဲ့အချိန်ရမယ်ဆက်စားခြင်းတွေကဒီလောက်ကြီးတော့အကြီးလုံးမယ်ဆိုပြီးတော့မှတ်နေတာကြီးသွားတဲ့အချိန်မှာစလို့လို့ရတယ်เนาะအရင်ကြီးသွားပြီကိုယ့်ရဲ့ဘေကရီရှော့ပြအရင်အောင်မြင်နေပြီညီမတွေရေရန်ကုန်မြို့အနှံ့မှာကျွန်တော်ရဲ့ဘေကရီဆိုင်ခွဲပေါ့เนาะကော်ဖီရှော့ဆိုင်ခွဲပေါ့မေဘီအခုနှစ်ဆယ်လောက်ရှိနေပြီဆိုပြီးအာမေဘီဒီလိုမျိုးသွားချင်သွားလို့ရမယ
ချို့နေရာလေးမှာလူတုံးတာလေးညပူနေတာလေးရှိတယ်။ဒါကိုကတော့ safe ဖြစ်ချင်လို့ဘယ်နှယောက်တုံးဘယ်နှယောက်တုံးမယ်ဆိုတဲ့အားမျိုးလေးနဲ့တော့ရအောင်နော်။ Okay ထားပါတော့ဒီလိုမျိုး specialization တွေခွဲလိုက်တယ်ပေါ့။နော်အဲ့တော့အဲ့ဒီတော့ advantages ကဒါလေးလား။ဟုတ်ဟုတ်ပြီ production တွေကောင်းလာမယ် efficiency of labor ဖြစ်လာမယ် skills တွေတိုးလာမယ် advantages ကmore ဖြစ်လာမယ် doing repeatedly over dependence among them ဖြစ်လာမယ် okay အဲ့တော့ဟိုသူ့ရဲ့စာထဲမှာပြောထားတဲ့အချက်အရဆိုရင်နောက်တစ်ချက်မှာထည့်ထည့်လို့ရတယ်အဲဒီချက်အမြတစ်ယောက်ကနော်တစ်ဖွဲ့ဖွဲ့ကအလုပ်မလာခဲ့လို့ရှိရင်နော်ကျွန်တော်တို့ operation ရပ်သွားနိုင်တယ်ပေါ့နော်ဒါမျိုးတွေပါကျွန်တော်ထည့်ပြီးတော့စဉ်းစားလို့ရပါတယ် okay very good ကျေးဇူးပါ thank you ပါ okay နောက်ထပ်တရားရှိမယ်နောက်ထပ်တရားခဏလေးရောဒီနောက်ထပ်တရားပြောပြပေးပါဘာသူပြောမလဲအင်းစော်လို့လာလားအဲ့လိုပုံငယ်ရောဆင်းမဲ့စဉ်းစားဆင်းမဲ့စဉ်းစားထားတယ် okay ဝီလျံဟင်းကောကျွန်တော်လည်းဆင်းမဲ့စဉ်းစားချိန်ရထားချိန်ရထားတင်းတနာတော့ဟုတ်ဆရာတမီးနဲ့ဆင်းမဲ့စဉ်းစားထားကြ okay okay အဲဆိုရင်စင်မဲစဉ်းစားထားတယ်ဆိုရင်ကဲဝီလျံဟင်းကိုအရင်နားထောင်ကြည့်မယ်ဗျာ okay ကျွန်တော်ကတော့ concrete furniture ပေါ့နော် concrete furniture ဟုတ်ပြီအဲ့ဒါတွေရွှေရတယ်အခုထားပါအခုမှစလုပ်မှာပေါ့နော်တိတိကလေးပေါ့ဟုတ်ဟိုကျွန်တော်သူ့ရဲ့ process ကိုအရင်ပြောပြအောင်ပေါ့နော် okay process 1ကကြတော့အဲ့မိုးရှိရဗျာအဲ့မိုးလေးကိုသူတို့အဲ့ရေပိုင်းညာရေထည့်ထည့်ပြီးလို့ရှိရင် vibrate လောက်ကြတယ်ပေါ့နော်အဲ့ဒါအာဟုတ်ပြီ process 1 okay step 2ကကြတော့ပါလဲဆိုတော့တယောက်ကမိုးတွေကထုတ်မယ်ပြီးတော့ဆင်မယ်အဲ့ furniture ကိုဆင်မယ်ကောဘတ်ဆင်မယ် and then step 3ကကြတော့ဆေးတုံးမယ်ဆီလာတုံးမယ်ပြီးတော့အချောတက်မယ်ပေါ့ဗျာ okay ပြီးသွားပြီဟိုဟာအဲ့အဲ့အားနဲ့ပဲဟို packaging နေ packaging နေပါလေလောက်ပါပေါ့နော် packaging က furniture ဆိုအများကြီးလဲလောက်ချာမှာတော့နည်းနည်းလေးဟိုပတ်တီပတ်ဆိုရပြီဗျာ and then delivery ပို့ process က၄ခုရှိတယ်ပေါ့နော် process ချုံလိုက်ရတော့၄ခုရှိမယ်အဲ့မှာလူကကျွန်တော်က၄ရောင်ပဲထားတာပြီးတော့အဲ့ division တစ်ခုမှာပေါ့နော်ဆက်ကြရအောင်လေကြားရတယ်ကြားရတယ်ကြားရတယ်ပြောပါ advantages ကဘာဖြစ်မလဲဆိုတော့ဘယ်လိုပြောမလဲဒီ division department တစ်ခုမှာဟိုကတယောက်စီထားတော့အလုပ်လည်းတွင်မယ်မြန်မြန်ပြီးမယ်ပေါ့ဗျာတယောက်ထပ်စာရင်တော့ပြီးစေးဝတ်တယ်မြန်မြန်ပို့နိုင်မယ်ပြီးတော့တယောက်တည်းလောက်တာတဲ့အဲ့လိုမျိုးခွဲပြီးလောက်တော့ပိုလဲတက်တာပဲဟို specialist ဖြစ်လာပဲဗျာအဲ့ဒီ service division တနေရမှာ okay okay disadvantages ကပါရည်လဲဆိုတော့ဟာမိတ်ပစ္စည်းဆိုတာနည်းနည်းကြာရင်လည်းပြင်လာမယ်နည်းနည်းဗျာအဲ့ဒီတစ်ခုကိုပဲလုံနေရပြင်လာမယ်ပြီးရင်တယောက်မရှိရင်ရှေ့မရောက်တော့ဘူးပေါ့နော်အဲ့ဒါကကြတော့ကျွန်တော်ဝန်ထမ်းများကြီးမခေါ်နိုင်ဘူး disadvantages အဲ့တော့ကျွန်တော်ဘယ်လို soft လုပ်မလဲဆိုတော့အဲ့ကွနာတတို့လည်းကျွန်တော်ကပြန်ပြီးတော့ဟိုကပြန်ပို့သွားဆိုတော့ကျွန်တော်ကပြန်ပြီးတော့ rotate cross chain နဲ့ပြန်တော့နော်ဟုတ်ပြီအဲ့ဒါဆိုတော့ဒီ move တွေပါလောင်းတဲ့တူက delivery ဆင်းပို့ရမလို့ပေါ့ဗျာအဲ့ကျွန်တော် schedule လေးပါတရားဆွဲပြီးတော့သွားလို့ပြီးလို့ရှိရင်ဘယ်သူကပို့လုံးချင်လဲဆိုပြီးကျွန်တော်လာပြောကြမယ်ဗျာဟုတ်ပြီကျွန်တော်ကတော့ delivery ပို့တာပို့ကြိုက်တယ်ကျွန်တော်ကတော့ move လုပ်ကပို့ကြိုက်တယ်ကျွန်တော်ကချောโอเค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 
Ala ba ba. Oh, sabya shi bi da. Okay, kaum ma le no. Tamya daw le kaum ma le. Idea le, idea le.
count it, no? Idea really go by. Let do him account a ponime upon error, not a Bible. That general idea generate lonely, no? I don't idea generate garo, you know, to retire, to the really notion, eh? Count it. I mean, to get a look when we are going to come up, a look with general nice at change up your ma, tie yet again, no look. တကယ်လက်တွေ့မှာလို့လို့အဆင်ပြေတယ်မပြေဘူးဆိုတာတော့လုံရင်းနဲ့တည်လာပါအောင်เนาะဒါကတော့နောက်တစ်ပိုင်းဖြစ်သွားလိမ့်မယ်เนาะโอเค thank you ပါ appreciate it sir โอเคအဲဆိုရင်အင်ဂျင်အင်ဂျင်ဆိုဟုတ်စတေရှင်နရီဆိုင်အမျိုးစင်တာဟုတ်စတေရှင်နရီဆိုင်ဟုတ်ပြီပြောပါဆိုရင်ဟိုစပွိုင်းရတော့ဝယ်ဆိုရင်လည်းအဲ့လိုဝယ်မှာအကျွေးပိုင်ဝင်လာတယ်မှာကိုအစင်တရား ဟုတ်ပါတော့ဒါစတေရှင်နရီဆိုင်ဆိုတာခေါင်းကြမှာပဲပတ်စံရှင်မလို့ကတရားအဲဒါဆိုရင်အဲအဲစောင်းဆိုင်ဆိုတာစောင်းပြီးပါတယ်ရှိဆိုခါချင်းမလို့ရအဲစောင်းတွေမတွေ့ရရှိနေမေးဖို့လူလူရယ်ဆိုတော့လူရမယ့်ဟိုတယောက်ပေါ့ information ဟုတ်ပါတယ်လို့စီးရတာပို့ဆိုလက်ခံပါကြအကောင့်အဲစီးရင်မှတ်တဲ့သူအရယ်လုံးလို့ရတယ်ဆိုတော့ဘုပြုံးချိုလေးလာလို့ရတယ်နော်ဘုပြုံးချိုတော့ကြည့်ကြည့်ပါဘုပြုံးချိုမှာ session ratio အကြီးပဲလေဒီမှာနိုင်ငံမှာအကြီးဆုံးနဲ့မှာတော့ပါမယ်ထင်ပါတယ်ရန်ကုန်မြို့မှာပြောတာနော်ဟိုသူ့မှာတော့တော်တော်စုံတယ်နော်တွားကြည့်လို့ရှိရင်တွေ့နေမယ် လူလေးယောက်၅ယောက်လောက်နေတော့အဆိုင်ကြီးရင်ကြီးတယ်လို့တော့မရဘူးပေါ့ဗျာဆိုင်သိရင်ကြီးတယ်လို့တော့ရတာပေါ့နော်ဆိုင်အသေးလေးပဲဆိုရင်တော့ရလိုက်မယ်ဆိုင်အကြီးဆိုရင်တော့လူတွေတော့ထပ်လို့ပေါ့နော်ကောင်းပါတယ်အဲ့တော့ဟိုအဖန်ဒီဂျက်စီဒီစဖန်ဒီဂျက်စီကတော့တူမယ်လို့ထင်တယ်ဟုတ်လားတူမယ်လို့ထင်တယ်နော်ဒါတော့ကျွန်တော်ပြောပါခင်ဗျာကလင်းနင်းလုပ်ဖို့လူမလာဘူးဆိုလဲတယောက်ကဝင
ตะยะมะลาဆိုတော့အဲ့ဒီမှာအဝင်ထွက်ကိုတယောက်ကတော့ဘာပဲကောင်တာလူပဲပြီတော့ပတ်ထားပြန်မှာနောက်နေ့ကျမှသူကတော့ကာပြန်ပြီးတိတိကျကျဆင်းနေလောအောင်ပေါ့ဒါပေါ့နော်တယောက်နဲ့တယောက်ပြီးတော့ပြန်ပြီးတော့ discuss to be thank you ba now song dia ba chan lo de okay sia de mi ya jar ho hop pop buffet hop pop sign phwin ma okay say win say win da lo okay pyo ba yummy hop pop sign di la ma di shin yummy hop pop yummy hop pop di de chan lo wa ba le yok yok lan ga chin de hok la yummy hop pop yok yok lan ga la Paramine and Mizulan down was. Paramine and Mizulan down was. General Saram Sabu, I say. Hope you are hope. I'll mew, say I sang out of the mew, a mean at the only bump in our. Oh, hobby. Sign Pian Quema or the mea. Sign Quabian Quema. Sign Quabian Quema. Oh, you sign Quapinoshi, do I hope was sign up the carry a G low in common and a jumble. A nasal wound hand, young as a lama. ไอ้สายงานไหนมาซะวะนี่ตัวอจีพ่นขึ้นน่ะหอบพี่โอเคอจีซอพี่พี่ฮิตดีเยตัวอตางาตัวละอะมิ้วๆซอยาฉี่ชื่ออ่ะซออ่ะอโชป่วยริออะหมายตัวเยตูสแตนเนตูโกกูตาวนนี่คว้ยท้ามาบ่ภูมิมาตะหยอกว่าเออยูเอสซีดิอยั่วดิอยั่วนะမျိုးตรงမျိုးซีเนาะเนาะตะหยอกละเจนเนี่ยอดีอยั่วดิอะหมูอะหมายเอาเลิกอย่างออกมาซอ วันแท้เนี่ยอายไอ้ขั้นมาปี้อ่ะบีคชาก็เลยอเนซงเนี่ยเอาลงท้ามาบ่เนาะอเกยตะหยอกนี่ไม่กลัวนะตะหยอกก็เลยเป็นลงมาแม้อืมเสียดาบ่เว้ยเสียอ่ะอืมบ่ฮู้พี่เนาะตะมี้ย่อไอ้มาဝင်ลงพูล่ะဝင်ลงพูเลยเสียยามมีมาဝင်ลงพูเลยโอเคဝင်ลงพูเลยตัวอ่าตีနေเลยป่ะเนาะบลาลุมเลยสุดแล้วหาမျိုးเนี่ยนี่มันลงยาล่ะเอ ပြီးတော့ကိုလုံးမဲ့ size နဲ့ကိုဘယ်လောက်လုံမလဲဘယ်လိုကြီးခွဲထားမလဲဆိုတော့လေတည်တယ်ပေါ့เนาะโอเคအဲ့တော့တည်တယ်ဆိုတော့နည်းနည်းလေးထပ်မိကြည်အောင်เนาะဟို
General Kuna, so we know a specialization ma, she did. Advantages, the disadvantages, the yeah. The game let him or she did. She is, yeah. She is, I don't know. She did not. Okay. Oh, then you dive, dive, don't you? I come out. Generally, being, being like you, to me, good, I know. Tanzabula. Oh. A little bit of a general. How good can someone? ดาวเลยนะด้วยโชว์เยอะเลยสู้อ๋อซาร์วิสดีอะมีๆไปอ่ะวะเนาะคัสโตมเมอร์โอเคนี่ทุนนี่เนี่ยรู้อะมีๆนี่รู้ป่าวสู้นี่สิปันซีเลยเว้ยเบบี้มาอะโหละส่งไปอ่ะรู้ป่าวรู้อะไรไม่รู้เนาะอืมโอเคว่าโหผ่าเตอะมีละลาซาเนี่ยคัสโตมเมอร์ส่วนเลยโหซีช็อปไปอ่ะรู้ป่าวรู้อะไรไม่รู้ดิซาร์วิสอะมีๆไปอ่ะวะเนาะเซ ก็บุฟเฟ่ล่ะเฮาเสียบุฟเฟ่ชิโอ้เอาไปเอาไปไม่สู้เนาะอารมณ์เราเจ้าอ่ะซีซั่นเบบี้แล้วด้ล้วยมั้ยส่วนยามมีมาด้ล้วยอ่ะโอเคซีบี้ไปเลยเสียก็ซีซั่นเบบี้มาล่ะยามมีงานนี่ไปดิสคาวน์เป็นลงไปมั้ยกว่าตัวตัวแต่ตินตนาตัวอ่ะตะเปียวนี่อ่ะตะตุกูได้ดิจังก็มาไม่เข้าจ่องเบ้มายา อ๋อไอ้เหล่าล่ะคือว่าคือว่าก็รู้สึกรู้ไม่ได้เนาะลงไปมั้ยกูจะรู้จะรู้จีนได้นี่เนาะไม่เข้าอ่ะเนี่ยตะเกียบๆเยอะอ่ะโอ้ดีๆๆๆว่ะตุ๊ตุ๊ตุ๊จ้องดีเลยอ่าไอ้สิๆโอเคว่ะซะนี่อ่ะว่ะเนาะโอเคอารมณ์ซุยนี่ตัวละจิตุติมาเอ้ thank you ว่ะโหนอกนี่ว่ะโหเลยเอ็กซัมไซด์โหเลยเนาะเอ็กซัมไซด์โหเลยเนาะโอเคอ่ะสรุปชิง How Friday bien tui mao. Friday bien tui mao. Mena phan bien tui mao. Friday zom na phan ni no. Gong gue ane ya nai. Ah, sorry. Mena phan. Sorry. Mena phan. Didi bai phan ma la. Didi bai phan ma hao de. Chano mi ni ya. Didi bai phan ma. Nau da bai ma shi me. No? Nau da bai Friday ra shi me. No? Didi bai Friday mi shi no? Nau da bai gara pong man ching yi Friday ba shi me. No? Chano mena phan. Chano a yeji ke sa da ku do de ya shi lo ba. Sorry ba. Okay. Yeah. Okay, that's solution general. Did you love it? No. Oh, is that behind? No, not cool. No question. No, look at it. Okay, just write the verse. Okay, well, yeah. Okay, well, okay, well, thank you. Well, see, I can't be baby. Happy, let's see. See you, okay, well, yeah, bye bye.